ခုကဘာကြီးမှာဘာသာတရားတွေ꽌ပြားနေတာအကြောင်းမှန်ကိုမသိလို့꽌ပြားနေတာအကြောင်းတရားရှာတဲ့အခါမှာမတူညီမှုကြောင့်ဘာသာတရားတွေ꽌ပြားနေတာကြည့်လေအကြောင်းတရားဘယ်လိုရှာတော့ကဘာကြီးကဘာကြောင့်ဖြစ်လာလူတွေကဘာကြောင့်ဖြစ်လဲဘယ်ကရောက်လာဟောစဉ်းစားကြမယ်လေကဘာကြီးကဘာကြောင့်ဖြစ်လာလဲလူတွေကဘယ်ကရောက်လာတာလဲချမ်းသာတ္တဝါတွေရောဘယ်ကရောက်လာအကြောင်းတရားရှာတဲ့အခါကျတော့တကယ်အစင်မှန်အကြောင်းတရားသည်တိတ်ပြီးတော့နဲ့နဲ့လို့လက်လမ်းမမီတော့မမြင်နိုင်မမြင်နိုင်တော့ဘာသွားတွေးတော့ဆိုရင်သာဝရဘုရားကြီးဖန်ဆင်းလို့လို့ဆိုတဲ့အကြောင်းတရားကိုပြောတော့တာဒါလွယ်လွယ်နဲ့အကြောင်းရှာလိုက်တာတကယ်ဟုတ်လားလို့ဆိုတော့မဟုတ်ဘူးဆံရအကြောင်းတရားတွေရှိတယ်လောကကြီးမှာကဘာကြီးမှာလည်းပဲဆံရအကြောင်းတရားတွေရှိတယ်တတ္တလောကကြီးမှာလည်းဆံရအကြောင်းတရားတွေရှိတယ်ဩကာသလောကကြီးမှာလည်းပဲဆံရအကြောင်းတရားတွေရှိတယ်သူဆံရအကြောင်းတရားတွေကြောင့်ဖြစ်နေတယ်အဲ့ဒီမှန်ကန်တဲ့ true cause ကိုရှာပြီးတော့မတွေ့သည့်အတွက်ကြောင့်ဟောသာဝရဘုရားဖန်ဆင်းလို့ကဘာကြီးဖြစ်လာရတယ်လူသားတွေဖြစ်လာရတယ်ဆိုတဲ့အယူမှန်ရွဲ့တဲ့အယူဆက်တရပေါ်လာအဲ့ဒါကိုဝိတမဟေတုဒိဋ္ဌိလို့ခေါ်တယ်မမမကန်တွေးခေါ်လာတဲ့အမြင်တစ်ခုမဟုတ်ဘဲနဲ့ဟုတ်တယ်ထင်ရင်အမှားပဲလေဒါမဖန်ဆင်းမဲ့နဲ့ဖန်ဆင်းတယ်လို့ထင်ရင်အမှားပဲဟောတကယ်ဖန်ဆင်းတာမှမဟုတ်ပဲအဲ့ဒါမှဝိသမဟေတုဒိဋ္ဌိတယ်အဲ့ဒါကိုလက်ခံသူရှိတယ်လို့လက်မခံတဲ့လူလည်းရှိတယ်တချို့ကြတော့အလေးမစင်စားလို့ဘူးအကြောင်းလည်းမရှာလို့ဘူးကြတော့ဘာပြောတော့ဆိုရင် causeless ဘာကြောင့်မှမရှိဘူးသူကသူဖြစ်တာလို့ပြောကြတယ်အဟေတုကဒိဋ္ဌိလို့ခေါ်တယ်အကြောင်းဖြစ်နေတယ်အဲ့ဒါကိုဝိသမဟေတုဒိဋ္ဌိလို့ခေါ်တယ်အကြောင်းကိုလက်မခံဘူးအဟေတုကဒိဋ္ဌိသူကသူဖြစ်ချင်လို့ဖြစ်တာဘာကြောင့်မှမရှိဘူးလို့ဒီလိုယူဆတဲ့ပုဂ္ဂိုလ်တစုကပေါ်လာ။ဩဒီအကြောင်းတရားရှာရင်းနဲ့မှန်ကန်တဲ့အကြောင်းကိုရှာမတွေ့နိုင်သည့်အတွက်ကြောင့်ဘာသာတရားတွေ꽌ပြားခြားနားသွားတယ်။မြတ်စွာဘုရားကအကြောင်းတရားကိုရှာပြတယ်။ဘာနဲ့ရှာပြ?ပဋိစ္စသမုပ္ပါဒ်နဲ့ရှာပြ။သစ္စာ၄ပါးနဲ့ရှာပြတယ်။မှန်ကန်တဲ့အကြောင်းတရားကိုမြတ်စွာဘုရားကအကျဉ်းအားဖြင့်ဘာကိုဟောတော့သစ္စာ၄ပါးခေါ်လောကကြီးတတ္တလောကကြီးတစ်ခုလုံးကိုမြတ်စွာဘုရားကဘာလို့နာမည်ပေးလိုက်တော့ဒုက္ခလို့နာမည်ပေးလိုက်တာနော်ဒုက္ခဆိုတဲ့အဓိပ္ပာယ်ကဆင်းရဲတာလို့ပြောတာမဟုတ်ဘူးဒီနေရာမှာဒုဆိုတာဆက်ဆုပ်မုန်းတီးเสียရကောင်းပြီးခဘာမှမရှိဘူးလို့ပြောတာအဲ့ဒီအဓိပ္ပာယ်နဲ့ပြောတာဒုရဲ့အနက်ကခုတ်စိတ္တမမှန်ကန်သည့်အတွက်ယွံမုန်းเสียရကောင်းတယ်ခါကထင်တဲ့အတိုင်းတခုမှမဟုတ်ဘူးလို့ပြောထင်ထားတဲ့အတိုင်းတခုမှမရှိတာဒါကြောင့်မလို့ဒုက္ခကိုဒီနေရာမှာ suffering လို့မပြညာဘူးတော်တော်များများကတော့ suffering လို့ပြညာတယ်မှန်ကန်တဲ့အတိတ်ပဲကိုမရောက်နိုင်ဘူးအဲတချို့ကပြောင်းပြီးတော့ပြုပြန်လို့ဆို unsatisfactoriness ကျေနပ်စရာမကောင်းဘူးလို့ဒီလိုပြန်နည်းနည်းတော်သေးတယ်ဆဖာရင်တို့ပြန်ရင်လူတွေကအတွေးခေါ်ဘလို့ဖြစ်ကုန်လို့ဆိုအေးချမ်းသာတာတွေလည်းကုန်ဒုက္ခဟွာတွေလည်းဒုက္ခပဲရှိတယ်ဆိုဗုဒ္ဓဝါဒကဒုက္ခကြီးကိုကြည့်နေတဲ့ဝါဒကြီးလို့ဆိုပြီးပက်ဆမစ်ဇင်လို့ထင်မှားကောင်းကြတာအဆိုးမြင်ဝါဒကြီးလို့ဒီလိုထင်နေကြပြန်မဟုတ်ဘူးအဲ့ဒါနော်အဆိုးမြင်ဝါဒကြီးအဖြစ်ယူဆလာကြတကယ်တော့မြတ်စွာဘုရားကဒုက္ခလို့ဟောတာဒီစကားလုံးရဲ့အဓိပ္ပာယ်ကဒုจิตนัสเสียมาก้องมุขเทนได้อันใดทุกข์มาไม่ใช่หูมาอยากจ้าโลเทนได้ไม่ใช่หูยงได้นามะใช่นี่แม้มาโลเทนได้ยงได้นามะใช่นี่ตูโลเทนได้ไม่ใช่หูงาโลเทนได้ไม่ใช่หูตะแกใช่นี่ดายงได้นามะใช่นี่ฮะดิอิลูชั่นโกผิดพอซิดัดโลดาโกทุกข์โลดิโลตัดมัดดาพ่อยีโลตฤนาไม่อยากจ้าผู้อเยจีခွန်ကြီးတို့ငယ်ငယ်တုန်းကလည်းဟာရီမန္တလေးမှာပဲမှတ်မိသေးတယ်။ယက်စီအထူးကဆရာဝန်တယောက်ကိုတပည့်
Tua bora bada mahofu, bada cha. Poyiroa ngediro, ada dia chong le kaom di di upo no. Tua bari dioronzo, loka ma peyasura te sureve shir. Tu biolure peya korma bora yora mahofu. No, kaba ma peyasura te sureve shir. Turu biojen ne peya paroso, kosure peya vepo. Eri kosure peyago, nyembure pogo, duwa mesi, no? Eri peyaga le, te kama turugu dia hora le mesi bu. E te singa ne biro, peyade kenga biore, peyade kenga biore, ke peyade kenga biore, pedu jade le lu melo si, pedu ma jade lu mesi bu, no? E sensen biola da. Nau soma, pama mesi do bene. Ho to di ho len yo to di len to ne nao song ya ro. Vashi de lan jang bo yao pa ra pe. Diye khan let de shama ye de shama ya de lan jang bo yao pa ra pe. Pero ma song nai ne asin sa jita khu uwe piyo me. Padu ma di ra ma ho pu. Ho yi ro de dwe go gwe ne ja de buram ya swa sura. Dam yo ma ho pu de. Ludarega deyajin biro, turu chaja adinyani yalu, mangane lensin de ku, chamma bi doka, somba yegu, hopiora. Ero yonji se cha, hubiora lemo, gubiora lemo. Yaso biya de ken guram yaga, adija hora sidali. Tayan abenya tesika dawa, bawe de mi. Kutain ti biro. Kūrāy lētvī cintāṁ bīrāma atvī chūng dāy hōpyōrā bārē. Asen la tradition gu hōpyōrā lēm hōpū. Sāūthē pālū hōrā lēm hōpū. Sīkū bīrā acāyālū hōrā lēm hōpū. Oh, tāsīn sākā bētama ngā pyōlū sūrām yūlēmā bāvū tītēmē, no? Ero lētvī cintāṁ nē. Yāsābhyā kūrāy kūgā āmākhānyē bīrāli. Titiyari hari ngahore dainlai na cintamu se Pantiti ko minu kurang di naine elusura Dire kau ne krandi bemasim lepo Kurang loci yin kurang yare sura krandi sida bepo Ere jamu di tadana go neya nika tadana lo kora Ere kadali atan durari kukima darom yare Tukale tadana, ngale tadana. Tukale tadana yi, ngale tadana yi. No? Tukale paya, ngale paya. Paya sura duruwa velu piyolu le piyore. Oh, ugo sao ne. Tukale ugo sao ne. Kole ugo sao. Poyito dari tadi thaya maga. Atan tubi melu asan tuye la surao tadi thao lorepo. Atan haro dule me. Tukale kamatha ato de. Kukale kamatha ato. Tuale berisai, kuale berisai. Tuale payakong no buat, kuale payakong no buat. Oh, tercaci. Tama mati deh bukuri ada. Bahasa dia, dulu belu dulu tuat. Emang tama kau biar cahna muri. Cikang kau biar cahna mu mati dosi. Yo yang biru bahasa dia sura dulu bah belu lude tema ha. Ho no no lu tem biru tuat lu mati dosi. Tukar yang. Ano lawa matu, ane darah bayi ngoci ame, lawa matu. Ubo sao nali dekhu beci le, ubo sao nali be dekhu ci. Poiru hotara si le, ubo sao nye daybe sura, jenama hotapu le. Eri ubo sao ne sura koga, eme dama kuaca le. Pura pada de ubo sao ne sura, kucing teyane nitaijen lo daybe ya. Kuchin deyaku, chin tombi nithai nyen lu ubo. Asama sayung tete mahu hu. Durega nyani sa dhme masara lego ubo lu ten ni ra. No? Kosa ni malo lo. Ero, nyani sa li ubo masara ubo kora mahu hu, no? Kosao di thare kuchin deyaku, koye. Bound down lo thara pori, teitan thara. Jika ni pun, ngah bamlo bu, bamlo bu, bamlo dah ngah show mesure. Eri show jin ne cedih, lagi
ဘုရားသခင်ကဒီကနေ့သူများတဲ့တချင်မှရှောင်းမယ်သူများဥစ္စာခိုးခြင်းမှရှောင်းမယ်မမြတ်တော့မေရုံးခြင်းမှရှောင်းမယ်ဆိုတော့ဒီကျင့်စဉ်တွေကိုလိုက်ကြည့်မယ်လို့ဆိုလို့ရှိရင်ယ ahanan ပုဂ္ဂိုလ်တွေကျင့်နေအကျင့်ဟိတာတွေကဘလောက်မောမြတ်တယ်လဲတသက်လုံးမလုံးနိုင်တော့မှတရက်လောက်လုံးလိုက်တယ်ဆိုတာအလုံးမောမြတ်တယ်လေ အစာငတ်ခံရုံတသက်ဥပ္ပဆောင်တာမဟုတ်ဘူးအစာမစားဘူးဆိုတာဟာဘုရားဗဒါရီအစာမစားဘူးဆိုတာအငတ်ခန္ဓာမဟုတ်ဘူးမနေ့မှာဝါအောင်စားထားတာဆယ်နှစ်နာရီဟိုဘက်မစားဘူးဆိုတာပါတော့မအိတ်ချင်တော့ဘူးအစာအတွက်အလုံးမရှုပ်တော့ဘူးအလုံးမရှုပ်တော့ဘာလုပ်လို့တရားနှလုံးသွင်းနိုင်တယ်ပို့ပြီးတော့စိတ်ထဲက စေရအညစ်အကြေးတွေကိုတန်ရှင်းအောင်လုပ်နိုင်တယ်။ဩတရားနှလုံးသွင်းခြင်းဖြင့်စိတ်ထဲမှာဖြစ်ပေါ်လာတဲ့စိတ်ရအညစ်အကြေးတွေကိုတန်ရှင်းရလို့အဲ့ဒါဟာတကယ်ဥပ္ပယအနှစ်သာရ။အဲ့တော့သူလဲဥပ္ပဆောင်တယ်ကိုလဲဥပ္ပဆောင်တယ်ပြောမယ်ဆိုလို့ရှိရင်အနှစ်သာရခြင်းတူးရလားတိုက်ချိပေါ့။အဲ့တော့မတူဘူးဆိုလို့ရှိရင်အတ္တနာတူတာ။အဲ့ဒါကြောင့်မလို့ သာသနာတော်မှာဒီဗုဒ္ဓမြတ်စွာရဲ့သာသနာကိုနေယံနိကသာသနာလို့ခေါ်တယ်။လောက်ရင်လောက်တဲ့အတိုင်ဖြစ်တဲ့သာသနာ။အဲ့ဒါကြောင့်မလို့ကိုယ့်ရဲ့သာသနာရဲ့အနှစ်သာရကိုသိဖို့အမြဲတမ်းအရေးကြီးတယ်ပေါ့။အနှုံးမို့ဆိုလို့ရှိရင်အနှစ်သာရကိုမသိလို့ရှိရင်ဒီကနေ့ခင်မှာဘာသာတရားတွေရောရောင်ပြီးတော့ဟောလို့ရလဲဒါဒီလူရလဲဒါဆိုအဟုတ်လို့ထင်နေတာကြတယ်ပေါ့။ မတူဘူးသူတို့မှလည်းဖျားရှိတယ်သူတို့မှလည်းတရားရှိတယ်သူတို့မှလည်းတန်ခါရှိတယ်ဖုန်ကြီးရှိတယ်နဲ့ဆိုပြီးတော့ဟုတ်ကလားအေးတူလားလို့ဆိုရင်အလွန်ကွာခြားတယ်အနှစ်သာရချင်းဒါကြောင့်မလို့အတန်တူပြီးတော့ဒီလိုအနှစ်သာရချင်းမတူတဲ့အခြေအနေတွေကိုအခုမှပြောပြရတာမဟုတ်ဘူးမြတ်စွာဘုရားလက်ထက်ကလည်းပဲဒီလိုပဲ ကဘောကျန်အခန်းကြီး၁အငယ်၁မှ၅အစဦး၌ဘုရားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏မြေကြီးသည်အစင်းတရံမရှိလွတ်လပ်လဟာဖြစ်၏နည်းနည်းရရက်ကိုမှောင်မိုက်ဖုံးလွှမ်း၍ဘုရားသခင်၏ဝိညာဉ်တော်သည် ရေမျက်နာပြင်ပေါ်မှာလှုပ်ရှားတော်မူ၏ဘုရားသခင်ကလည်းအလင်းဖြစ်စေဟုအမိန့်တော်ရှိပြီးအလင်းဖြစ်လေ၏ထိုအလင်းကောင်းသည်ကိုဘုရားသခင်မြင်၍အလင်းနှင့်မှောင်မိုက်ကိုပိုင်းခြားခွဲထားတော်မူ၏အလင်းကိုညှိဟုသောအမည်ဖြင့်၎င်းမှောင်မိုက်ကိုညှိဟုသောအမည်ဖြင့်၎င်းခေါ်ဝေါ်သမုတ်တော်မူ၍ ညာဦးနှင့်နာနေသည်ပထမနေ့ရက်ဖြစ်လေ၏။အငယ်၆မှ10ဘုရားသခင်ကရေအလယ်၌မိုးမျက်နှာချက်ဖြစ်စေ။ရေနှင့်ရေချင်းချမ်းသာစေဟုအမိန့်တော်ရှိသဖြင့်မိုးမျက်နှာချက်ကိုဘုရားသခင်ဖန်ဆင်းတော်မူ၍မိုးမျက်နှာချက်အောက်၌ရှိသောရေနှင့်မိုးမျက်နှာချက်အပေါ်၌ရှိသောရေကိုပိုင်းခြားတော်မူသည့်အတိုင်း ဖြစ်လေ၏မိုးမျက်နှာချက်ကိုလည်းမိုးကောင်းကင်ဟူသောအမည်ဖြင့်ဘုရားသခင်ခေါ်ဝေါ်သမုတ်တော်မူ၍ညာဦးနှင့်နာနေသည်ဒုတိယနေ့ရက်ဖြစ်လေ၏။အငယ်၉မှ၅တပံဘုရားသခင်ကမိုးကောင်းကင်အောက်၌ရှိသောယေရှုဝေးစေကုန်းပေါ်စေဟုအမိန့်တော်ရှိသည့်အတိုင်းဖြစ်လေ၏။ ကုန်းကိုမြေဟူသောအမည်ဖြင့်၎င်းယေရှုဝေးရာကိုပင်လယ်ဟူသောအမည်ဖြင့်၎င်းဘုရားသခင်ခေါ်ဝေါ်သမုတ်တော်မူ၍ထိုအမှုအရာကောင်းသည့်ကိုဘုရားသခင်မြင်တော်မူ၏။တခါဘုရားသခင်ကမြည်သည်မြက်ပင်ကို၎င်းစပါးတီးကိုဖြစ်စေသောစပါးပင်ကို၎င်းမြေပေါ်မှာမျိုးစေ့ပါလျက်တည်တီးမျိုးကိုဖြစ်စေသောတည်ပင်ကို၎င်း
ဆိုးစီဟုအမိန့်တော်ရှိ၏ထို့သို့ဘုရားသခင်သည်တာယံမြူတာယံမြူမြေပေါ်မှာတွားတတ်သောတိရိစ္ဆာန်အပေါင်းတို့ကို၎င်းပြန်တတ်သောငှက်မြူအပေါင်းတို့ကို၎င်းဘုရားသခင်ဖန်ဆင်း၍ထိုအမှုရာကောင်းသည့်ကိုမြင်တော်မူ၏ဘုရားသခင်၏ပုံတရားနှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလျှင်အချင်းတို့မြားပြားစွာမွေးဖွားကြလောမြေကြီးကိုပြင်းစီ၍နိုင်ကြလောပင်လယ်ငါးတို့ကို၎င်းမူးကောင်းကင်ငှက်တို့ကို၎င်း
ငယ်29မှ31ဘုရားသခင်ကလည်းကြည့်ရှုလောမြေတပြင်လုံး၌စပါးသီးကိုဖြစ်စေသောစပါးပင်အမျိုးမျိုးတို့ကို၎င်းမျိုးစေ့ကိုဖြစ်စေသောအတိနှင့်ပြည့်စုံသောတစ်ပင်အမျိုးမျိုးတို့ကို၎င်းတင်တို့စားเสียဖို့ငါပြီမြေသားမူကောင်းကြီးငှက်အသက်ရှင်၍မြေပေါ်မှာတောတက်သောတရိษံမျိုးအပေါင်းတို့စားเสียဖို့မြတ်ပင်အမျိုးမျိုးတို့ကိုငါပြီးမည်ဟုမိန့်တော်မူသည့်အတိုင်းဖြစ်လေ၏ဘုရားသခင်သည်မိမိဖန်ဆင်းသမျှသောအရာတို့ကိုချီးရှုလျင်အလွန်ကောင်းသည်ကိုမြင်တော်မူ၍ညာဦးနှင့်နာနဲ့သည်သတ္တမနိယဖြစ်လေ၏အငယ်တိမတ်သုံးထို့သောကောင်းကင်မြေကြီးနှင့်တကားခတ်သိမ်းသောတစားတို့ကိုပြီးစီးလျက်ရှိကြ၏သတ္တမနိယရောက်လျင်ဘုရားသခင်သည်ဖန်ဆင်းသောအမှုကိုလက်ဆက်တတ်တော်မူခဲ့ပြီးသည့်ဖြစ်၍ဖန်ဆင်းသမျှသောအမှုအရာတို့သည်ပြီးစီးပြီးမှထိုတတ္တမနေ၌ညီဝတ်စွာနေတော်မူ၏ထိုတတ္တမနေကိုဖျားသခင်သည်ကောင်းချီးပေး၍တန်ရှင်းစေတော်မူ၏အကြောင်းမူကားဖန်ဆင်းပြုပြင်တော်မူသောအမှုအရာအလုံးစုံတို့သည်ပြီးစီးသောကြောင့်ထိုနေ့၌ညီဝတ်စွာနေတော်မူ၏တော်တို့တွင်အကျိုးကိုရသကဲ့သို့တင်တို့တွင်လည်းအကျိုးသုံးတစ်ခုကိုရခြင်းငှာတင်တို့ရှိရာသို့တောမီဟုအဖန်ပန်အကြံရှိကြောင်းကိုတင်တို့မသိဘဲနေစေခြင်းငှာငါအလိုမရှိထို့သို့အကြံရှိတော်လည်းယခုတိုင်အောင်မြင့်တားသောအကြောင်းရှိ၏ဟေလတလူဖြစ်စေလူရင်းဖြစ်စေပညာရှိဖြစ်စေပညာမဲ့ဖြစ်စေလူအမျိုးမျိုးတို့၏ကျွေးသည်ငါ၌တင်လျက်ရှိတို့ဖြစ်လျင်ငါတတ်နေသည်အတိုင်းယောမမြူသားဖြစ်သောတင်တို့အားအေးဝံဂလိတရားကိုဟောခြင်းကစေတနာစိတ်ရှိငါသည်ခရစ်တော်ဤအေးဝံဂလိတရားကြောင့်ရှက်ကြောက်ခြင်းမရှိအကြောင်းမူကားထိုတရားသည်ရှေးဥစွာ၌ယူဒလူနောက်၌ဟေလသလူယုံကြည်သမျှသောသူအပေါင်းတို့ကိုကယ်တင်စေသောဘုရားသခင်ဤတကူတော်ဖြစ်၏အဘယ်သို့ဖြစ်သည်ဟုမူကားဖြောင့်မတ်သောသူသည်ယုံကြည်ခြင်းအားဖြင့်အသက်ရှင်လိမ့်မည်ဟုကျမ်းစာလာသည်နှင့်အညီယုံကြည်ခြင်း၌တည်သောဘုရားသခင်၏ဖြောင့်မတ်ခြင်းတရားသည်ယုံကြည်ခြင်းအဖို့လို့ငါအေးဝံဂလိတရားအားဖြင့်ထင်ရှားလျက်ရှိ၏အငယ်၁၈မှ23တမန်တရားကိုအာဓမ္မဖြင့်စီတာနှိမ့်ဆက်သောသူတို့ပြုတ်တတ်သောဖျားမဲ့နေခြင်းမူတရားကိုလွန်ကျူးခြင်းအမှုအမျိုးမျိုးတို့တစ်ဖက်၌ဘုရားသခင်၏အမျက်တော်သည်ကောင်းကင်မှထင်ရှားလျက်ရှိ၏ဘေကြောင့်ဤဟုမူကားတိအပ်သောဘုရားသခင်အကြောင်းအရာတို့သည်သူတို့တွင်ထင်ရှားလျက်ရှိ၏ဘုရားသခင်သည်သူတို့အားပြတော်မူပြီးအဘယ်သို့ဤဟုမူကားဖန်ဆင်းတော်မူသောအရာများကိုထောက်ရှုသည်ဖြင့်သာဝရတကူတော်နှင့်သာဝရအဖြစ်တော်ဒီဟုသောမျက်မြင်မရသောဘုရားသခင်၏အရာတို့သည်ကမ္ဘာတည်သည့်ကာလမှဆက်၍ထင်ရှားလျက်ရှိကြ၏ထို့ကြောင့်သူတို့သည်ကိုယ်အဖြစ်ကိုမဖုံးနိုင်ရန်အကြောင်းမူကားထို့သူတို့သည်ဘုရားသခင်ကိုသိလျက်ပင်ဘုရားသခင်ကိုချီးမွမ်းတင့်သည့်အတိုင်းမချီးမွမ်းယေရှုတော်ကိုလည်းမတိမမှန်အချီးနီးတွေးဆခြင်းတတိမရှိသောစိတ်နှလုံးမိုက်မဲခြင်းတို့ရောက်ကြ၏ပညာရှိအောင်ဆောင်လျက်နှင့်လူမိုက်အရာ၌တည်ကြသည်ဖြစ်၍မဖောက်ပြန်မပျက်စီးနိုင်သောဘုရားသခင်၏ဂုဏ်တော်ကိုပယ်လျက်ဖောက်ပြန်ပျက်စီးတတ်သောလူ၏ရုပ်တုသားငယ်အစရှိသောတွန်းတက်သောတရိษံ၏ရုပ်တုတို့ကိုဘုရားသခင်အရာ၌ကြည်မြောက်ကြ၏အငယ်24မှ32ထို့ကြောင့်သူတို့သည်မိမိတို့ကိုယ်ကာယ၏အထရေကိုအချင်းချင်းရှုံချမည်အကြောင်းဘုရားသခင်သည်သူတို့ကိုသူတို့၏ကိလေသာစိတ်ညစ်ညူးခြင်းလက်သို့
အလိုက်တော်မူ၏သူတို့သည်မှန်သောဘုရားသခင်အရာ၌အမှားကိုထားလျက်ဖန်ဆင်းတတ်သောသခင်ကိုပေး၍ဖန်ဆင်းအပ်သောအရာကိုဝှပြုကူးကွယ်တော်သူဖြစ်ကြ၏ထိုသခင်သည်ထာဝရမင်္ဂလာရှိတော်မူ၏အာမင်ထိုသို့ပြုကြသောကြောင့်ဘုရားသခင်သည်သူတို့ကိုရှက်ကြောက်ဖွယ်သောကိလေသာလက်သို့ အလိုက်တော်မူ၏အဘယ်သူနည်းဟုမူကားမိမာတို့သည်ပဂတိထုံးစံကိုဆွင့်၍ပဂတိနှင့်ဆန့်ကျင်ဘက်ထုံးစံကိုလိုက်ကြ၏ထို့အတူယောက်ျားတို့သည်လည်းမိမာနှင့်ဆက်ဆံခြင်းပဂတိထုံးစံကိုဆွင့်၍အချင်းချင်းကိလေသာစိတ်ပူလောင်သဖြင့်ရှက်ကြောက်ဖွယ်သောအမှုကိုယောက်ျားချင်းပြုလျက် ဒါဝရဖျားမိန့်တော်မူသည်ကသာသနာပလူတို့၏ဘာသာတလိ၌မကျင်လည်ကြနှင့်သာသနာပလူတို့ထိတ်လန့်ကြောက်တတ်သောမိုးကောင်းကင်နမိတ်တို့မှမထိတ်လန့်မကြောက်ကြနှင့်လူအမျိုးမျိုးချင်းသောအချင်းတလိတို့သည်အချင်းဤဖြစ်ကြ၏အဘယ်သူနည်းဟုမူကားသူတို့သည်တောနှင့်တစ်ပင်ကိုခုတ်လဲ၍ပစိနှင့်လုတတ်သောလက်သမားဤ လက်လုရာဖြစ်သောအရာကိုရွှင်ဝင်နှင့်လှပစွာခြေလျင်ပြီးလျှင်မလုရှားစီခြင်းကတန်ကျုံကိုသူနှင့်ရိုက်ထားကြ၏သူသည်စွန်ပလွန်ပင်ကဲ့သို့ခိုင်မာ၍စကားမပြောတတ်မိမိအလိုလျောက်မသွားနိုင်သောကြောင့်ထမ်း၍သွားရ၏ထိုအရာတို့ကိုမကြောက်ကြနှင့်အန္တရာယ်ကိုမပြုနိုင်ယေရှုကိုလည်းမပြုနိုင် အငယ်ချုပ်မှ16ဦးထာဝရဖျားကိုရိုနှင့်အဘယ်သူမျှမတူပါကိုရိုသည်ကြီးမြတ်တော်မူ၏နာမတော်သည်လည်းတကူရောအဖြစ်ကြီးမြတ်တော်မူ၏ဦးလူအမျိုးမျိုးတို့၏ဘုရင်ကိုရော့ကိုကြောက်တင်သည်ဖြစ်၍အဘယ်သူသည်မကြောက်ဘဲနေရပါမည်နီအမျိုးမျိုးသောပညာရှိအပေါင်းတို့၌၎င်းခတ်သိမ်းသောတိုင်းနိုင်ငံတို့၌၎င်း ကိုယ်တော်နှင့်တူသောသူသစုံတယောက်မျှမရှိပါသူတို့သည်တလုံးတစ်ပါးသည်တိရစ္ဆာန်သဘောနှင့်မိုက်သောသဘောရှိကြ၏တက်သားတော်လဲမိုက်သောယူကိုဆုံးမတတ်၏ထုလုတ်တတ်သောသူသွန်တတ်သောသူ၏လက်လုရာငွေပြားကိုတာရှုမြို့မှ၎င်းရွှေကိုလည်းဥဖတ်မြို့မှ၎င်းဆောင်ခဲ့တတ်၏ပြာသောထေမောင်းသောထေနှင့် ချုံတက်၏လိမ္မာသောသူလုရာတက်တက်ဖြစ်သည်ထာဝရဖျားမူကားမှန်သောဖျားအသက်ရှင်သောဖျားနေဆာထာဝရဘုရင်ဖြစ်တော်မူ၏အမျက်တော်ထွက်လျင်မြေကြီးတုန်လုရ၏လူအမျိုးမျိုးတို့သည်အမျက်တော်ကိုမခံနိုင်ကြသာသနာပလူတို့အားပြောရသောစကားဟုမူကားကောင်းကင်နှင့်မြေကြီးကိုမဖန်ဆင်းသောဖျားတို့သည်ဤကောင်းကင်အောက်ဤမြေကြီးပြင်မှ ကွယ်ပြောက်ကြလိမ့်မည်ဒါဝရဖျားသည်တကူတော်အားဖြင့်မြေကြီးကိုဖန်ဆင်းတော်မူပြီးပညာတော်အားဖြင့်လောကတက်ကိုတည်တော်မူပြီးညံတော်အားဖြင့်မူးကောင်းကင်ကိုချက်တော်မူပြီးအတန်တော်ကိုလွတ်တော်မူသောအခါမူးရေအတန်ပလန်ဖြစ်တတ်၏မြေကြီးဆုံးမမူးတိန်ကိုတက်စေတော်မူ၏
မူရွာဒီနှင့်လျှက်စစ်ပြည့်စည်တော်မူ၏လေကိုလည်းဗန္ဓာတော်တိုက်ထဲကထုတ်တော်မူ၏လူမည်ဒီကမိမိညာအားဖြင့်တရိษံကဲ့သို့ဖြစ်၏ရုတ်ထုကိုတွန်းတော်သူတိုင်းမိမိလှုပ်သောရုတ်ထုအားဖြင့်မှုန့်မှားလျက်ရှိ၏အကြောင်းမူကားတွန်းတော်ရုတ်ထုသည်မှုသာဖြစ်၏သူ၌လည်းထွက်တဲ့ဝင်တဲ့မရှိထူထူသောအရာတို့သည်အချီးနီးတက်တက်ဖြစ်ကြ၏လှဲစားသောအရာလည်းဖြစ်ကြ၏စစ်ကြောခြင်းကိုခံရသည့်ကာလ၌ကွယ်ပြောက်ကြလိမ့်မည်ယာကုပ်အမျိုး၏အဖိုးသည်ထူထူသောအရာနှင့်တူတော်မမူခတ်သိမ်းသောအရာတို့ကိုဖန်ဆင်းသောဖျားဖြစ်တော်မူ၏ဣဒရေလအမျိုးသည်အမွေခံတော်မူရာဖြစ်၏နာမတော်သည်ကောင်းကင်ဘုရားရှင်သာဝရဖျားပေသည်အငယ်စကုနေမ25ဦးရဲတိုင်းနိုင်နေသောသူမြေပေါ်မှာရှိသောတင်ဤဥစ္စာပရိကံများကိုစုသိမ့်လောသာဝရဖျားမိန်တော်မူသည်ကယခုပင်ငါသည်လောက်လွဲစာကိုပြစ်တဲ့ကဲ့သို့ပြည်သားများကိုလောက်လွဲတဲ့ခါပြည့်၍ရန်သူတို့လက်သို့ရောက်စေခြင်းဟာညှင်းဆဲမည်ဟုမိန်တော်မူ၏ငါသည်ချိုးဖြက်ခြင်းကိုခံရသောကြောင့်အမင်္ဂလာရှိ၏ငါအနာပြင်းလန့်ဤသို့တော်လည်းငါတွေ့သောဤဒုက္ခဝေဒနာကိုဆက်ဆက်ခံရမည်ဟုငါဆို၏ငါတဲလည်းပြည့်ဤငါချိုးရှိသမျှတို့လည်းပြတ်ကြ၏ငါသားတို့လည်းငါထံမှထွက်သွား၍ပျောက်ကြ၏နောက်တစ်ပံငါတဲကိုဆောက်ရသောသူငါကလကာတို့ကိုဆွဲကာရသောသူမရှိအကြောင်းမူကားတိုးရင်းတို့သည်တိရစ္ဆာန်သဘောရှိ၍ဒါဝရဖျားကိုမရှာဖွေသောကြောင့်အကြံမမြောက်ရကြတိုးစုအပေါင်းတို့သည်အရရတို့ကွဲပြားရကြ၏အတန်ကိုကြားရ၏အနီးတို့လာ၏ယူရမျိုးတို့ကိုဖျက်ဆီး၍မြေခွေးနေရာတွင်ဖြစ်စေခြင်းဟာကြည့်တော်အတံပလန်ဒီမြောက်မျက်နာကလာ၏။အိုထာဝရဖျားလူဒီမိမိတွားရာလမ်းကိုအဆိုးမရတွားစဉ်ခါမိမိခြေရာတို့ကိုမစီရင်တက်တီကိုအကျွန်ုပ်သိပါ၏။အိုထာဝရဖျားအကျွန်ုပ်ကိုဆုံးမတော်မူလျှင်အကျိုးနည်းစေခြင်းဟာအမျက်ထွက်တော်မူပါနှင့်တရားတော်အတိုင်းသာဆုံးမတော်မူပါကိုရောကိုမတိသောတပန်းမျိုးသားတို့အပေါ်တို့၎င်းနာမတော်ကိုပထနာမပြုသောအမျိုးအနွယ်တို့အပေါ်တို့၎င်းအမျက်တော်ကိုတွန်းလောင်းတော်မူပါအကြောင်းမူကားသူတို့သည်ယာကုပ်အမျိုးကိုအကုန်စင်ကြိုက်စား၍သူ၏နေရာကိုတုတ်တင်ပယ်ရှင်းကြပါပြီခန်းကြီးစတဲ့အငယ်တက်မှရှစ်ယေရမိတို့ရောက်လာသောထာဝရဖျား၏နှုတ်ကပတ်တော်ဟူမူကားဤပရိညင်စကားကိုနားထောင်ကြလော့။တင်းဒီယူရပီသူယေရုရှလင်မြို့သားတို့အားဤဒေလာအမျိုး၏ဖျားသခင်ထာဝရဖျား၏အမိန့်တော်ကိုဩပြောဆင့်ဆိုရမည်မှာယနေ့ဖြစ်သည့်နေ့အညီနို့နှင့်ပြား၏စီးသောပြည်ကိုငါပေးမည်ဟုတင်းတို့၏ဘိုးဘီများ၌ငါချိန်ဆသောသစ္စာဂရီကိုဆောင်ရသောအခွင့်ရှိစေခြင်းဟာတင်တို့သည်ငါ၏လူဖြစ်၍ငါသည်လည်းတင်တို့၏ဖျားဖြစ်မည်အကြောင်းငါစကားကိုနားထောင်၍ငါမှားထားသမျှအတိုင်းကျင့်ကြလော့ဟုတန်မီဘူတီဟုသောအေဂုတ်ထုပြည်မှတင်တို့၏ဘိုးဘီများကိုနှုတ်ဆောင်သောအခါသူတို့၌ငါထားသောပရိညာတရားစကားကိုနားမထောင်သောသူသည်ကျင်းတော်မူခြင်းကိုခံစေဟုမိန့်တော်မူလျင်ငါကအိုထာဝရဖျားအာမင်ဟုလျှောက်၏ထာဝရဖျားကလည်းတင်းဒီယူဒမြို့များနှင့်ယေရုရှလင်မြို့လမ်းများတို့၌ဟစ်ကြော်ရမည်စကားဟုမူကားတင်းတို့သည်ဣဗရိညင်စကားကိုနားထောင်၍ကျင့်ကြလော့အကြောင်းမူကားငါစကားကိုနားထောင်ကြလော့ဟုတင်းတို့၏ဘိုးဘီ